Mingabashin, DVB Yomitan Jai, Nasoya, Rinigo, Susi, Sepi, Aromation. Luru, Drin Sarai, Titandu, Luru Ulane, Siamaji, Luru, Do Amaroye, Tapchetu, Sayesia, Amyota, Sape, Sushin, Luru, Muse, Sianipulehan, Hello Yogane, Yotia, Quelun, Tuakerello, Nisa, Dure, Sigani, Tiabare, Tatanguang, Asen, Akune, Fifuela, Nayani, Mam, Wipa, Kere. A third corner set in here, Sianipule, Nipule, Nemet Yinga, Ninchanko, Bonio, Pippi, Mujin de Ma, Nezon Pillow, Nipule, Clown, Yukerallo, Tia, Bing, Ezinga, Mandalemu, Sabita, Tatan, Chama, Mularangani, Takato, Winanti, Taya, Amin Kega, Tapan, Bue, Pumibera, Batayago, Mandalemu, Weza, Tapan, Takadogani, Yayu Kevare. နှစ်ထောင်စချောက်ခုနှစ်မှာထက်မြက်သောဓာတ်သွားဘော်ကချုံမြမြပြားရဲဆက်စောင်းနဲ့မြို့သားစာပေစုကိုရရှိခဲ့ပြီးမန္တလေးမြို့မှာနေထိုင်ကဘဝကိုစာပေရေးသားခြင်းနဲ့ကုံဆုံးခဲ့ပြီးနိုင်ကိစ္စတွေကိုပြမစိုးလူမှုကူညီအသင်းမန္တလေးကလော့ထော်လုံနေတွေနဲ့အညီဆောင်ရွက်သွားမယ်လို့သိရပါတယ်ရှင် မြန်မာအနေချင်းအာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့ဆက်အနာရှင်တွေကိုသူတို့ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်အရေးယူနိုင်ရေးဆောင်ရွက်ကြဖို့လိုပြီးဖြစ်ကြောင်းနဲ့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြစ်ပခါတွေကိုဖြေရှင်းရေးမှာလဲအာဆီယံအဖွဲ့ဝင်တွေဟာရှေ့ဆက်ဖို့ခက်ခဲနေကြောင်းကုလသမဂ္ဂလူ့ခွင့်ရေးကြွမ်းကျင်သူကဆွန်လ20ရက်မှာပြောလိုက်ပါတယ် အာနာသိမ့်ခဲ့ပြီးနောက်ပိုင်းအာဆီယံခေါင်းဆောင်တွေနဲ့အတူသူတို့ကိုယ်တိုင်သဘောတူညီခဲ့တဲ့အချက်၅ချက်ကိုမြန်မာစစ်တပ်ခေါင်းဆောင်တွေဟာလိုက်နာကျင့်သုံးခြင်းမရှိတာကြောင့်အာဆီယံနိုင်ငံတွေအနေနဲ့မြန်မာစစ်ခေါင်းဆောင်တွေနဲ့တွဲဆုံဆွေးနွေးစရာအကြောင်းမရှိဘူးလို့လည်းမြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်သုံးမှတ် ထိုင်းမှာပြုလုပ်ခဲ့တဲ့ဆွေးနွေးပွဲဟာဆက်အနာရှင်တွေကိုတရားဝင်အသိမှတ်ပြုဖို့စူးစမ်းတာနဲ့အာဆီယံရဲ့စည်းလုံးညီညွတ်မှုကိုအားနည်းစေချင်လို့ကြောင့်အန်ဒီယားရှိတဲ့အကျိုးတရားမှုတွေရှိလာနိုင်တယ်လို့အင်ဒရူးစ်ကပြောခဲ့ကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်ရှင် စကိုင်းတိုင်းစလင်းကြီးမြို့နယ်အတွင်းကကျေးရွာရှိရွာကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူ1900ကျော်ဟာဇွန်လအစောပိုင်းကတည်းကဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရပြီးစာနယ်ဇင်းခါနဲ့အဝတ်အထည်တွေလိုအပ်နေတယ်လို့တော်လှန်ရေးတပ်ဖွဲ့တွေစီကနေသိရပါတယ်စစ်ဆောင်တွေဟာနီးစပ်ရာကျေးရွာဖုန်ကြီးကျောင်းတွေနဲ့တော်ရင်းနေရာတွေမှာတော်လှန်ရေးတပ်ဖွဲ
ဆက်ကောင်စီတပ်ဘက်ကလေယာဉ်နဲ့တက်လာတော့စားစရာယူချိန်မရှိဘဲအသက်ကိုမိအောင်မနေပြစ်ခဲ့ရကဖုန်ကြီးသင်ငန်းတွေတောင်တောင်းပီးဝေးရတယ်လို့စစ်ဆောင်တအူကပြောပါတယ်ရှင် ပဲခူးတိုင်းဒေသကြီးဆိုရအဖွဲ့ဝင်လာဝကဝန်ကြီးဦးထွန်းဦးကိုဒီကနေ့ဇွန်လ22ရက်မှာပေါင်းတဲ့စစ်ကောင်စီထူတရားရုံးကနေထောင်နှံ6နှစ်ချမှတ်လိုက်တယ်လို့မိသားစုနဲ့နှိဆက်သူတွေစီကနေသိရပါတယ်။ဝန်ကြီးဦးထွန်းဦးကိုပြီးခဲ့တဲ့မေလ30ရက်မှာစစ်ကောင်စီကဖမ်းဆီးခဲ့ပြီးပုံမှန် 900 ငါးနဲ့နှစ်မှုခွဲပြီးတရားစွဲထောင်ချလိုက်တာဖြစ်ပါတယ်။ဦးထွန်းဦးကိုပေါင်းတဲ့ထောင်မှာပဲချုပ်နှောင်ထားပြီးထောင်တွင်းစစ်ကောင်စီထူတရားရုံးမှအမှုစစ်ခဲ့ပါတယ်။ဦးထွန်းဦးဟာ2019ခုနှစ်ဇူလိုင်လမှာပဲခူးတိုင်းလွှတ်တော်ကနေပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့လူဝင်မှုကြီးကြပ်ရေးနဲ့လူဆွမ်းအားအရေးမြင့်ဝန်ကြီးဌာနဝန်ကြီးအဖြစ်မဲခွဲအတည်ပြုခန့်အပ်ခြင်းခံရသူဖြစ်သ
American Chesite Bandwine, American Bandwine, Banquery Ma, Nangamai Bandwine, Nangajangwe, Sienwe, Pulit Savia Tara, Machia Dre, Nangamai Banaku, American Nangaye, Peso, Kayale, Mwiche, Songshomu, Machina, Mulo, Sekansi, Simangane, Panai, Wunji, Tanaga, Trin, Topia Mare, American Nanganga, Sekansi, Laukan, Nama Nangaja, Goto, Muba,
MFDB နဲ့ မြန်မာယင်းနှုန်းထမ်းမှုနဲ့ကုသန်းရောင်းဝယ်ရေးဘဏ် ပါရရှင်တနေ့တိုင်းမြို့နယ်မှာပြီးခက်တဲ့9ရက်တာတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့ဆေးဘုတ်အပါဝင်တပ်သားအများပြားသေဆုံးခဲ့ပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်ပြည်သူ၄ယောက်ထိခိုက်ဒဏ်ရာပြင်းထန်ရခဲ့ပြီးနေအိမ်၃လုံးခန့်ပျက်စီးခဲ့တယ်လို့ ဗမ်လိုက်ပြည်သူ့ကာကွယ်တပ်ကထုတ်ပြန်ပါတယ်ဇွန်လ၆ရက်နေ့ကစပြီး၂၀ရက်အထိ၅ရက်တာတိုက်ပွဲတွေမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုနှစ်ဖက်ပိတ်ဆို့ကဒရုန်းနဲ့ဘုံတိချတိုက်ခိုက်တာတွေအပြင်အချိန်ကြိမ်ဝင်ရောက်စီးနင်းတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်လက်ရှိမှာစစ်ကောင်စီတပ်တွေကပြန်ဆုတ်သွား
ကျွန်တော်တို့ကတော့ဒီနေ့ပြန်ကြားရေးကပြောပါရတယ်တပ်ဖွဲ့တွေအတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရောင်းနဲ့တေသခံပြည်သူလေးယောက်လည်းလက်နက်ကြီးထိမှန်ကတရားပြင်းထန်ရခဲ့တယ်လို့သိရပါရတယ်တပ်ဖွဲ့တွေကြောင့်တနင်္သာရီမြို့နယ်ထဲကတေသခံအများအပြားထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါရရှင် DVB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်